မြတ်စွာဘုရားသခင်ကိုရောမြတ်ကဒါနကောင်းမှုလုပ်ပြီဆိုလို့ရှိရင်တဲ့ပစ္စည်းဥစ္စာကကောင်းတာကအဓိကမဟုတ်ဘူးညံ့တာလည်းအဓိကမဟုတ်ဘူးနဲတာလည်းအဓိကမဟုတ်ဘူးတဲ့များတာလည်းအဓိကမဟုတ်ဘူးပစ္စည်းဥစ္စာနဲ့မဆိုင်ဘူးတဲ့ဥပမာသိချီလူလို့ကုသိုလ်တွေအများကြီးရတယ်တခြားတစ်ခြားလူလို့ကုသိုလ်မရဘူးဒီလိုမရှိဘူးအဓိကကုသိုလ်ဆိုတာယင်တဲ့နှလုံးထဲမှာဖြစ်တာကိုယ်စိတ်ဆွမ်းအားကြီးရင်ကြီးသလောက်ဖြစ်တယ်တခြားလှူပြီးတော့စိတ်ဆွမ်းအားကထက်သန်တယ်တသိန်းလှူပြီးတော့စိတ်ဆွမ်းအားကမထက်သန်ဘူးဆိုရင်တခြားလှူတဲ့လူကပိုရခြင်းရသွားတယ်ဆွမ်းအားပေါ်မှာမူတည်တာနော်ဒါကြောင့်မို့ဝေလာမတ်တုတ်မှာမြတ်စွာဘုရားကကိုလှူတဲ့ပစ္စည်းဝတ္ထုကကောင်းသည်ဖြစ်စေညံ့သည်ဖြစ်စေနဲသည်ဖြစ်စေများသည်ဖြစ်စေအဓိကမဟုတ်ပါဘူးတဲ့အဓိကကဘာတော့ဆိုလို့ရှိရင်စိတ်ထားပါအဲ့တော့စိတ်ထားတော့ဘလို့စိတ်ထားရမလို့ဆိုတက္ကိစ္စဒါနံဒိဋ္ဌိတက္ကိစ္စစိတ်ဆိုင်ပြီးတော့လှူရမယ်လှူတဲ့အချိန်အမှတ်တမဲ့လှူတာမျိုးမလုပ်ရဘူးလို့ပြောတယ်နော်အမှတ်တရမှတ်ရရလှူရမယ်ဘာလေးပဲလှူအမှတ်တရလေးပဲဖြစ်စေရမယ်ကိုယ်စိတ်ထဲမှာဆွဲဆွဲမြဲမြဲအမှတ်တရတလေးတစားလှူတာမျိုးဖြစ်ရမယ်နောက်တစ်ခုကစိတ်တိကတ္တဝဒါနံဒိဋ္ဌိလှူတဲ့အခါမှာအလှူခံပုဂ္ဂိုလ်တွေကိုပူဇော်တဲ့စိတ်ချီးမြှောက်တဲ့စိတ်မျိုးနဲ့လှူရမယ်တချို့ကအဲ့လိုမဟုတ်ဘူးဒါနကောင်းမှုလုပ်တယ်ဆိုတာငါကောင်းစားဖို့ဆိုတာနဲ့လုပ်မယ်ဆိုလို့ရှိရင်ငါကောင်းစားဖို့ဆိုတဲ့လုပ်ကြတဲ့ငါကောင်းစားဖို့ဆိုတာတဏှာရဲ့အတွေ့လုပ်တာကတော့ဒါနကောင်းမှုပဲတွေးလိုက်တာကတဏှာအတွေ့အဲ့ဒါကြတော့ဒါနကုသိုလ်ကတချမ်းပဲ့သွားတယ်ပေါ့အကုသိုလ်တွေဝင်လာတယ်ပေါ့ကိုဒါနကောင်းမှုရဲ့ဒီအကျိုးကိုခံစားလို့ချင်တာဖြစ်လျာဘဝမှာတထေးဖြစ်ပြရစေဆိုတာမျိုးဆုတောင်းတာမျိုးလို့ပေါ့နော်အဲ့ဒီဘက်ကိုစိတ်ကညွတ်ပြီးတော့လှူလိုက်မယ်ဆိုလို့ရှိရင်ဒီဒါနဟာတဏှာနဲ့ရောထွေးသွားတဲ့ဒါနမျိုးဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့အလှူပြီးဆိုတဲ့အခါကျလို့ရှိရင်ကိုယ့်အတွက်မဟုတ်ဘူးအလှူခံပုဂ္ဂိုလ်အတွက်စိတ်ထားရမှာကိုယ်ကအလှူခံပုဂ္ဂိုလ်အတွက်ငါလှူတဲ့ဒါနကိုဆိုပြီးတော့တန်ဃာတွေဆိုလို့ရှိရင်ဒီဆုံးကိုဖုံးပေးသုံးဆောင်ပြီးတော့ပရိယပฏิပတ်တရားမြတ်တွေကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေသို့မဟုတ်ဒီတန်ဃာတွေရဲ့တဏ္ဍာမှာရှိတဲ့သီလသမာဓိပညာဆိုတဲ့ဒီဂုဏ်ရည်ချင်းတွေကိုဒီဆွမ်းနဲ့ပူဇော်ပါတယ်လို့စိတ်ကဒီလိုထားအဲ့ဒါအမြဲတမ်းအရေးကြီးတဲ့ဟာတစ်ခုပဲเนาะအဲ့ဒါကြောင့်ဝေလာမတုတ်မှာမြတ်စွာဘုရားစိတ်တိကတ္တဝဒါနံဒိဋ္ဌိပူဇော်လိုတဲ့စိတ်ချီးမြှောက်လိုတဲ့စိတ်ထားမယ်နောက်တစ်ခုကသတ္ထဒါနံဒိဋ္ဌိကိုယ်တိုင်လုပ်ပါလှူတဲ့တန်းတဲ့အခါမှာကိုယ်တိုင်လှူပါအာဂမနဒိဋ္ဌိကောလှူတဲ့တန်းတဲ့အခါမှာကုသိုလ်ကောင်းမှုရဲ့အကျိုးတရားဟာလာမှာပဲရမှာပဲဆိုတဲ့ဒီအကျိုးတရားပေါ်မှာသိမြင်တဲ့အသိဉာဏ်ရှိဖို့လိုတယ်နောက်တစ်ခုကတော့အနပဝိဒံကိုလှူတာကိုယ်စီမှာမလွတ်အပ်လို့စွန့်ပစ်တဲ့အနေမျိုးနဲ့မလှူပါနဲ့ဒါဒါနကောင်းမှုလူတိုင်းတိတ်တတိထားရမယ်အချက်တွေပေါ့နော်အဲ့ဒါလို့လှူပြီးဆိုရင်ကောင်းကျိုးချမ်းသာတွေဖြစ်တယ်နောက်တစ်ခုတတိထားစရာကောင်းတာဘာလို့ဆိုရင်ဒါနကောင်းမှုလုပ်ပြီးဆိုလို့ရှိရင်မလှူခင်ကဝမ်းသာနေတယ်လို့လှူနေစေလဲဝမ်းသာရမယ်လှူပြီးတဲ့နောက်မှာလဲဝမ်းသာအဲ့ဒီ၃မျိုးလုံးဝမ်းသာနိုင်မလားကိုမေးထားကိုယ်စိတ်လေးကိုပြုပြင်ထားတခါတည်းဆွမ်းလောင်းတဲ့မှာဆွမ်းလောင်းတယ်ဆွမ်းလောင်းညစေတနာထက်တန်နဲ့လောင်းပြီးတော့အလူကံပုဂ္ဂိုလ်ရဲ့မတော်မရောမြင်ပြီးလို့ရှိရင်စေတနာပြတ်တာမျိုးဆိုရင်ဒါကိုပဲနစ်နာသွားပြန်ရောအဲ့ဒါနော်ဝိပတိတာရလို့ခေါ်တယ်ပေါ့အဲ့ဒါမျိုးလည်းမဖြစ်စေဒီမှာမဟာဝိဇိတာဝိဘုရင်ကြီးကိုပရောဟိတ်ပုံနာကြီးကနေပြီးတော့ဆုံးမတယ်ဘုရင်ကြီးကအလှကြီးပေးခြင်းတော့အလှကြီးပေးခြင်းတဲ့အခါကျတော့ဒီအင်္ဂါ၃ချက်နဲ့ပြည့်စုံအောင်လုပ်နိုင်မှာမလားတဲ့အရှင်မင်းကြီးရဲ့အလှပွဲကိုလာမဲ့ပုဂ္ဂိုလ်တွေဟာလူမျိုးစုံလာလိမ့်မယ်တဲ့နော်လူကောင်းလဲလာလိမ့်မယ်လူဆိုးလဲလာမှာပဲသီလရှိတဲ့လူလဲလာမှာပဲသီလမရှိတဲ့လူလဲလာမှာပဲလူမျိုးစုံလာမှာပဲအဲ့လိုလာတဲ့အခါမှာအလုံးပေါ်မှာကျင့်တတ်နိုင်ကြလားကိုယ်အလှကိုလာစားတဲ့ပုဂ္ဂိုလ်တိုင်းကောင်းတဲ့လူလားဆိုးတဲ့လူလားဘယ်သူ့ပေါ်မှာကိုကျင့်တတ်နိုင်လားကိုလှုပ်တာအလှပဲလေ
အဲ့ဒါလို့စိတ်ထားနိုင်မှာမလားဟုတ်လားမလှူခင်ကဝမ်းသာနေတယ်လို့လှူနေတဲ့အချိန်မှာလည်းဝမ်းသာအဲ့ဒီမှာဝိပတိတာရလို့ခေါ်တယ်ပေါ့စိတ်ထဲမှာပျော်ရွှင်မှုလေးဆုံးရှုံးသွားတယ်ပေါ့နော်အမြင်မတော်တာတို့ဘာတို့မြင်လိုက်တဲ့အခါမှာစိတ်ထဲမှာအခုခေတ်ပြောရင်တော့တရားတရားပြတ်သွားတယ်ဆိုတာမျိုးပေါ့အဲ့ဒါလို့မပြတ်အောင်ထိန်းနိုင်ရလားလို့ကိုယ့်ဘာကိုမေးရကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်အထူးသဖြင့်ဒါနကောင်းမှုလုပ်ပြီဆိုလို့ရှိရင်အဲ့ဒါကိုထိန်းနိုင်အောင်ထိန်းမှုလုပ်တယ်ပေါ့အဲ့ဒါတွေအတွက်စိတ်ပြတ်မယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကိုလှူတဲ့အလှူကညံ့သွားပြီလို့သာမှတ်ပြီးတော့ဘုရားစေတနာမလှူခင်ကဝမ်းသာနေတာလို့လှူနေတဲ့အချိန်မှလည်းဝမ်းသာနေရမယ်အာယုံပြုရမှာကိုကခုနကအာယုံပြုရပုဂ္ဂိုလ်ကိုအာယုံမပြုနဲ့တန်ခါကိုပဲအာယုံပြုဂုံကိုပူဇော်တဲ့အနေနဲ့လှူတယ်ပုဂ္ဂိုလ်မရွေတို့လှူတယ်ဟောကိုယ့်ရဲ့အလှူဝတ္ထုစင်ကြယ်မှုကိုအာယုံပြုရမယ်ပေါ့နော်အဲ့ဒါလို့အာယုံပြုပြီးတော့စိတ်ကိုထိမ့်နိုင်သိမ့်နိုင်ပြီဆိုလို့ရှိရင်ဝိပတိတာရလွတ်ကင်းသွားပြီကိုယ်စိတ်လေးဟာမလှူခင်ကဝမ်းသာနေတယ်လို့လှူနေတဲ့အချိန်မှလည်းဝမ်းသာနေတယ်လှူပြီးတဲ့နောက်မှလည်းပဲဝမ်းသာနေတယ်စိတ်ပြတ်သွားတာမရှိဘူးဆိုလို့ရှိရင်အဲ့ဒီအလှူသည်မိုးသုံးမိုးညီတဲ့အခါမှာတိနှံနေထွက်တိုးတယ်လို့ပဲအဲ့ဒီအလှူရဲ့အကျိုးဟာများတယ်ပေါ့အဲ့တော့ကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေဟာလှုပ်တိုင်းလှုပ်တိုင်းဒီအချက်ကိုသတိထားဒီအချက်သတိမထားဘဲနဲ့ဒီအလှူတန်းလုပ်ပြီဆိုလို့ရှိရင်တော့ကိုလှူတဲ့အလှူဟာညံ့ဖြင်းသွားနိုင်တယ်ပေါ့ကုသိုလ်မရတာတော့မဟုတ်ဘူးရတဲ့ဟာညံ့ဖြင်းဖြစ်သွားနိုင်တယ်ပေါ့အပရစေရနာပြက်လို့ရှိရင်လောကမှာစေရနာဟာမထိန်နိုင်လို့ရှိရင်ပုဂ္ဂိုလ်ပေါ်တင်အကြောင်းပြုတာမဟုတ်ဘူးကိုယ်စေတနာကိုမထိန်နိုင်လို့ရှိရင်ပြတ်သွားတာတွေရှိတယ်တထေးကြီးတယောက်အိမ်ကနေဆင်းလာအဲ့ဒီအိမ်ကနေဆင်းလာတဲ့အချိန်လေးမှာပိစိကဗုဒ္ဓတဆူကအိမ်မှာလာဆွမ်းလိုက်ရတာနဲ့သူတွေ့လိုက်တော့သူ့စိတ်ထဲမှာဘယ်တော့မှသူလှူချင်တဲ့စိတ်မပေါ်ဘူးအဲ့ဒီအချိန်လေးမှာသူရှင်ဘုရားဆွမ်းရပါလားလို့မေးတော့ဩဆွမ်းခံတော့မယ်ရှိပါသေးတယ်လို့ဆိုအိမ်ကလူတွေဆွမ်းလောင်းလိုက်ဖို့မှားလိုက်တယ်သူကပြောလိုက်တယ်ပြောပြီးတော့သူကနန်းတော်ကိုဆက်သွားအိမ်ကတထေးကြော်ကြီးကအမတန်တရာတရားကောင်းတယ်ပိစိကဗုဒ္ဓကြွလာတဲ့အခါမှာတထေးကြီးကဆွမ်းလူခိုင်းတယ်ဆိုတော့ကြာကြာနာနာချက်ပြုတ်ပြီးကောင်းပြီဆိုတဲ့တလေးတံပေါက်ဆွမ်းမျိုးတွေလှုပ်လိုက်တယ်ချက်ပြုတ်လှူဒန်းနေတာဆိုတော့ခုနကနန်းတော်သွားပြီးသူပြန်လာတဲ့အချိန်မှာပိစိကဗုဒ္ဓကဆွမ်းထဲမှာတပိတ်ရလို့တပိတ်ထဲမှာဆွမ်းရလို့နော်အဲ့ဒီတပိတ်ကလေးပိုက်ပြီးပြန်အထွက်နဲ့သူနဲ့ဆုံမြန်နဲ့ထပ်ပြီးတော့အဲ့ဒီလိုဆုံတဲ့အခါကျတော့အရှင်ဘုရားတပည့်တော်တို့အိမ်ကဆွမ်းရခဲ့အလားဘုရားဆိုရပါတယ်ကြည့်ပြရစေပါဘုရားဆိုပိစိကဗုဒ္ဓသူ့တပိတ်ကလေးကိုပြတဲ့အချိန်လေးမှာဝမ်းသာရမယ့်အစာဘာဖြစ်သွားတော့ဆိုဆန်တွေကလည်းသိကောင်းတဲ့ဆန်တွေဟင်းတွေကလည်းသိကောင်းတာတွေချက်လှူထားတော့အဲ့ဒီတတိယစိတ်ထဲမှာဘလို့ဖြစ်သွားတော့ဆိုဩဒီကိုယ်တော်ကတော့စားပြီးသူဘယ်သွားပြီးဘာလုပ်ပဲငါမသိဘူးငါအိမ်ကလူတွေကိုဒီထမင်းကျွေးပြီးအိုဗာတိုင်းခိုင်းလိုက်ရရင်တော့ဒီနေ့စီးပွားအတွက်ပို့ပြီးတော့တွက်ချေကြိုက်မယ်လို့သွားပြီးတော့အဲ့လိုစိတ်ထဲမှာသွားတွေးကြောက်စရာအလွန်ကောင်းတယ်နော်အဲ့ဒါလို့ပိစိကဗုဒ္ဓလှူတာပဲလို့ပိစိကဗုဒ္ဓလို့သူသိတာမဟုတ်ဘူးယန္တပါသူတော်စင်တပါဆိုပြီးတော့လှူလိုက်တာပဲသို့တော်လှူပြီးတဲ့အခါကျတော့ငါလှူလိုက်တာမှားများသွားလားမှားသွားပြီငါအိမ်ကလူတွေဒီထမင်းမျိုးကျွေးပြီးတော့အလုတ်ပိုခိုင်းလိုက်ရရင်ကောင်းမှာပဲဆိုအတွေးသွားဝင်တယ်သူကအဲ့ဒီအတွေးဝင်သွားသည့်အတွက်ကြောင့်အဲ့ဒီဘဝမှာပိစိကဗုဒ္ဓကိုဆွမ်းလှူထားလို့အဲ့ဒီကုသိုလ်ကြောင့်လူဘဝမှာ9ကြိမ်တထေးကြီးပဲဖြစ်တယ်ဒီဒါနကောင်းမှုကြောင့်သူတထေးကြီးပဲသို့တော့ပိစိကဗုဒ္ဓကိုဆွမ်းလှူပြီးတဲ့နောက်ခုနကအတွေးနှိပ်စက်လိုက်သည့်အတွက်ကြောင့်ဝမ်းသာရမယ့်အစာဝမ်းမသာသည့်အတွက်ကြောင့်ဘာဖြစ်တုံးဆိုရင်သူရလာတဲ့ပစ္စည်းဥစ္စာတွေကိုသူသုံးကျင်စိတ်လုံးဝမရှိဘူးသိမ့်ထားတာပဲရှိခုခေတ်လည်းပစ္စည်းဥစ္စာချမ်းသာပြီးတော့သိမ့်ထားတဲ့လူတွေဟာ